ชอบกันบุยชอบกันแบบโอ้หน่อยจริงตรงนี้เราโดนชอบกันบุยไอ้เดี๋ยวมาแม่ๆยาๆจนเราลุงเงี้ยนั่นเนี่ยจนตรงนี้เราโดนขยี้ตัวขยี้ตัวแฟนบักกูตัวให้กันมาจนเรามีตาซุเนี่ยตัวเราเนาะมีตาขยี้ตัวกายเนี่ยตัวเราอายุ40จนแล้วอายุ40จนแล้วชื่ออายุ40จนแล้วชื่อไอ้มายกได้เฉยๆเลยมูชุ่งนี่เปียมูชุ่งนี่จนโฮเทลไม่ย่าแล้ว2คู่คว้ยนี่ลูกจี้ก็เนเน่กางในโฮเทลมาทาไปจนเราอ่ะดีย่าได้โฮเทลมาไปနေย่าเลยเนาะနေย่าတော့ไอ้โฮเทลတောင်ဆုံးခန်းမှာကျွန်တော်ကသွားကြာကြာတော့ကျွန်တော်အတော်3ယောက်နဲ့ကျွန်တော်နဲ့အဲ့နဲ့ရောက်လေရောက်ထမင်းစားမယ်ထမင်းစားထွက်မယ်ဆိုပြီးရေးပါချိုးဒီချိုးခန်းထဲဝင်တဲ့အခါမှာအဲ့မှာပြဿနာစတက်ပြဿနာဘာစတက်လဲဆိုတော့အရေးချိုးခန်းထဲမှာကျွန်တော်မျက်နှာတက်မျက်နှာတက်ပြီးတဲ့အချိန်မှာစက်ပြားတွေပိုင်းနဲ့တက်ပြီးတော့ပြန်ငုတ်ကြည့်လိုက်တဲ့အချိန်ကျတော့မှန်တယ်မှာဘာကြီးမှမသိဘာကြီးမှမသိတော့ရိတ်ခနဲပေါ်လာအဲ့စိတ်ကပဲထင်နေရနေမှာပါဆိုပြီးထားလိုက်ပြီးလဲပြီးတော့အဲ့မှာကျွန်တော်ရေးချိုးမယ်ဆိုပြီးတော့ဟိုခေါင်းချုံလို့ပေါ့နော်ခေါင်းချုံလို့ကျွန်တော်အပေါ်ဘတ်တက်ဖြီးတယ်ဘတ်တက်ကိုကျွန်တော်အပေါ်မှာဖွင့်ထားပြီးတော့အဲ့လိုမျိုးရေချိုးမဲ့လုပ်တဲ့အချိန်မှာမျက်လုံးမိပြီးကျွန်တော်ကလည်းစက်ပြားရပါပြီးပွန့်တာကိုပွန့်တဲ့အချိန်အဲ့အာရရွင့်အဲ့ရေချိုးတဲ့ဘန်းရဘန်းရရွင့်ကျွန်တော်တူကဒီဘက်ရွင့်ကျွန်တော်ကဒီဘက်ကိုသွားဒီဘက်ကိုပြန်ရွင့်ကျွန်တော်ကဒီဘက်ကိုပြန်လာဟာအဲ့အချိန်မှာကျွန်တော်သဘောပေါက်အာဘာကြီးလဲမသိဘူးလို့အဲ့ဒါရတခုတော့တခုခုပဲလို့အဲ့နဲ့အဲ့နေလိုက်ရောနေလဲနေလိုက်ရောအဲ့ပြီးလဲပြောကျွန်တော်အတော်ရေဝင်ချိုးတော့လေသူလဲအဲ့တိုင်းပဲကြုံသူလဲအဲ့တိုင်းပဲရေချိုးကအဲ့ဘန်းရရှောက်ရွင့်ရှောက်ရွင့်လားမဟုတ်သေးပါဘူးလို့ဆိုပြီးတော့ပြောတဲ့အခါမှာတော့စုံစမ်းလိုက်တော့မှဟုတ်တယ်အဲ့ဟိုတယ်မှာတရေရှိတယ်တည်င်းရတယ်ပေါ့နော်တည်ရတယ်အဲ့တော့မှပြန်တည်ပြန်တွေ့ရကြောက်တာပေါ့ဘာလို့ဆိုတော့တခမ်းမှလည်းမကြုံဘူးအဲ့ဒါပထမဆုံးကြုံဘူးတာပဲပထမဆုံးကြုံအစားလည်းမယုံတာတော့မဟုတ်ဘူးရှိတာတော့တည်တယ်ပေါ့နော်ဒါပေမဲ့ကိုမကြုံဘူးဒါအဲ့အချိန်မှမှပထမဆုံးကြုံဘူးတော့တော်တော်တော့ကြောက်တယ်ကျွန်တော်ဆိုအဲ့တညလုံးမအိပ်အညာတညလုံးမအိပ်အဲ့ဆောင်းရင်းကောင်းကောင်းကြုံဒီတိုင်းနေတာဘာဟိုပထမဆုံးကြုံတဲ့အခါကျတော့လေလန့်တာပေါ့ဗျာဒီလားဘယ်အချိန်ပါထားလို့ခြေတော်ဒီဘက်လာဆွဲမလားအဲ့လိုမျိုးဆိုတော့အဲ့ညလေတညလုံးမအိပ်ဖြစ်ဘူးနောက်နေ့မနေ့ကျတော့ကျွန်တော်အဲ့ဟိုတယ်ပြောင်းအိပ်လိုက်အဲ့ကျွန်တော်တော့မလုံဘူးကောစောင်းရင်ကောင်းဦးကြုံကြီးအဲ့လိုမျိုးနေတာပဲဘာလို့ဆိုကျွန်တော်ငကိုတည်းကအဲ့လိုမျိုးအမှန်တမ်းပြောရင်တရေတစီပါလေဆိုကျွန်တော်ကြောက်တယ်လန့်တယ်ကျွန်တော်အိမ်မှာအိမ်မှာဆိုရင်တော့မှအဟိုးငယ်ငယ်တော့ဆိုလို့ချင်းကျွန်တော်တယောက်တည်းမနေရဘူးအဲ့လိုမျိုးရေချိုးကန်းတွေပါနောက်ဖေးသွားလို့ချင်းအဲ့လိုမျိုးတယောက်ကလိုက်ပို့ရအဲ့လိုမျိုးဒီကျွန်တော်ကြောက်တက်တာကြောက်တက်တော့အဲ့လိုမျိုးတကယ်တမ်းကြုံလဲကြုံလဲရအောင်ပို့ကြောက်တက်တာပါဒါပေမဲ့ကြုံပြီးတဲ့နောက်ပိုင်းမှာကျတော့လည်းတိတ်ပြောလည်းမကြောက်တက်တော့ပါဘူးတော့ဆိုသူတို့လည်းဒါရှိတော့ရှိတယ်ပေါ့နော်ဒါပေမဲ့ကို့ဘာမှလည်းအဲ့လောက်ကြီးဒီအန်ဒီကပေးတာမဟုတ်ဘူးသူတို့ရှိရုံပြရုံတော့ပဲဆိုတော့လည်းတိတ်ပြောလည်းနောက်ပိုင်းကျတော့မကြောက်တက်တော့ဘူးလက်ခံရလဲဆိုတော့ဒါအစပိုင်းတော့တိတ်ယုံကြည်မှုမရှိဘူးအဲ့ဒီကိစ္စဖြစ်ပြီးရနောက်ပိုင်းမှာလာယုံကြည်ကြတယ်ဩသူတို့လည်းဒါရှိတာပဲပေါ့နော်ကြည့်ရဆိုမယ်ဒါပေမဲ့တချို့လူကြီးတွေပြောကြတာတော့ဒါဒီလိုမျိုးပြရဆိုတာသူတို့ကျွတ်လွတ်ခြင်းလို့ပေါ့နော်ဒါအကူကြီးတောင်းတဲ့ဟာမျိုးတွေလည်းရှိကောင်းရှိမယ်ဒါမှမဟုတ်သူတို့နေတဲ့နေရာဒါသူတို့ဒီလိုမျိုးဖြစ်တယ်ဆိုတာသူတို့စိတ်ဆွဲတဲ့နေရာပေါ့နော်စိတ်ဆွဲတဲ့နေရာမှာဒါကျွန်တော်တို့လာနေလို့မကြိုက်လို့ဒါသွားအောင်လို့လုပ်တာဖြစ်ကောင်းလည်းဖြစ်နိုင်တယ်ပေါ့နော်အဲ့ပြကျွန်တော်ကတော့အဲ့အဲ့နေ့ကဘာလို့ဝေးလိုက်လဲဆိုတော့ကျွန်တော်ဖရားကြီးပါရှေ့ကိုပြီးတော့အမြကြီးပါရေးပေးလိုက်တယ်ပေါ့နော်အဲ့နောက်ပိုင်းတော့အဲ့ရပြီးတော့မပြတော့တညလုံးတော့အဲ့ဒါပြီးတော့ကျွန်တော်အတော်ကပြောလိုက်တယ်အမြကြီးပါရေးပေးလိုက်တယ်ဆိုတော့အဲ့လိုအမြပေးလိုက်တဲ့အခါမှာတော့ဘာမှတော့သူမပြတော့ဘူးပေါ့နော်အဲ့တခါပဲကျွန်တော်ဟုတ်ကဲ့ကျွန်တော်ဘာရင်လုံးမလို့ပြေးမှာဘာရင်လုံးမှာလဲတွေ့မှာပြေးပြီပေါ့ပြေးပြီးမှသာအော်နောက်ပြန်စဉ်းစားမိပါသာအဲ့လိုမျိုးသူတို့ကအဲကောင်းမှုကုသိုလ်လေးပါလေလုံအမြတမ်းလေးပါလေပြင်ပြီးမှအရင်ဆုံးကြုံရင်တော့ပြေးမှာဒီကန္နာလေးနဲ့ပတ်သက်ပြီးတော့ဒီတစီတရဲစာလဲဒါတကယ်တမ်းတော့ရှိတယ်ပေါ့နော်ရှိတော့ဒါမယုံကြည်လို့လည်းမရဘူးဟိုသူတို့သွားပြီးတော့ဥပိ္ပခာပြုထားလို့လည်းမရဘူးသူတို့တက်ဒါအကဲကိုကြုံလာခဲ့လို့ရှိရင်လည်းဒါသူတို့ကကောင်းမှုကုသိုလ်လေးလုပ်ပေးလိုက်ပေါ့နော်ကိုတော်တော်ဘာမှအန္တရာယ်မပြုပါဘူးအဓိကတော့သူတို့ကဒါအမြတမ်းလူချင်းလို့လဲကျွန်တော်တို့လာပြီးတော့ပြတာလဲဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့ဒါအဓိကတော့သူတို့အတွက်ကောင်းမှုကုသိုလ်လေးလို့အမြတမ်းလေးပေးဝေလိုက်ရင်တော့အဆင်ပြေပါ